ဘန်နေကနေတဆင်အိတ်ချမြေရစ်ကြဝယ်ယူမှုတွေမှာဘန်အတုံးလုံး73ရာခိုင်နှုန်းကောက်ခံနေတာဖြစ်ပြီးအတုံးလုံးကြီးမြင့်မှုတွေရှိနေတာကြောင့်အိတ်ချမြေရစ်ကြဝယ်ယူသူတွေအခက်ကြုံနေရတာပါဒါကြောင့်ဘန်တွေကနေတဆင်အိတ်ချမြေရစ်ကြဝယ်ယူမှုတွေမှာဘန်တွေအနေနဲ့နှစ်စဉ်အတုံးလုံးတွေဖြည့်လျှော့ပေးဖို့သက်ဆိုင်ရာဌာနကိုတင်ပြထားတယ်လို့အိုင်မြမဟောက်ဒေါ်ကွန်ကပြောပါတယ်မေလာဆယ်ရနေ့ကရန်ကုန်မြို့တက်မတော်ခမ်းမမှာပြုလုပ်တဲ့17ကြိမ်မြောက်မြန်မာနိုင်ငံရဲ့အကြီးဆုံးအင်ချမ်းမြေရောင်းပြပွဲမှာအိုင်မြမဟောက်ဒေါ်ကွန်ကပြောခဲ့တာပါဒီအတုံးလုံး73ရာခိုင်နှုန်းများတယ်ဆိုတာလည်းကျွန်တော်တို့ဒီတောင်ဝင်ရှိအစိုးရတွေကိုလည်းကျွန်တော်တို့ဟိုတင်ပြထားပါတယ်ဒီ73ရာခိုင်နှုန်းကိုကျွန်တော်တဖြည်းဖြည်းနဲ့ကျွန်တော်တို့ဖြည့်လျှော့ပေးရမှာဖြစ်ပါတယ်ဒီလူမျိုးဖြည့်လျှော့ပေးမှသာလဲကျွန်တော်ဈေးကွက်တွေမှာဒီအင်အားချင်းငွေတွေမကောက်ဘူးကျွန်တော်ဒီစီးပွားရေးလုပ်ငန်းတွေပါကျွန်တော်73ရာခိုင်နှုန်းဆိုတဲ့ဒဏ်ကိုဟိုခံစားစရာမလိုတော့ဘဲနဲ့ကျွန်တော်တို့ဟိုနိုင်ငံခြားမှာလာပြီးတော့ရင်းနှီးမြှုပ်နှံတဲ့စီးပွားရေးလုပ်ငန်းရှင်တွေလည်းကျွန်တော်တို့ဟိုရင်ပေါင်တန်းပြီးတော့ကျွန်တော်ရှင်ပြန်နိုင်မှာဖြစ်ပါတယ်ဒါအပြင်နိုင်ငံတကာကဘန်ချေးနှုန်းတွေဟာ300ခိုင်နှုန်းကနေ900ခိုင်နှုန်းအထိသာရှိနေတာကြောင့်မြန်မာနိုင်ငံကအတုံးနှုန်းတွေဟာညပြနေတာဖြစ်ပြီးဝယ်ယူသူတွေလည်းနှဲပါလာတာဖြစ်တယ်လို့လည်းပြောပါတယ်ဒီ73ခန်းနှုန်းဆိုတော့ကျွန်တော်တို့တခြားနိုင်ငံတွေနဲ့ရှင်းကြည့်မယ်ဆိုရင်ကျွန်တော်ဟိုအိန္ဒိယနိုင်ငံတွေဖြစ်တဲ့ထိုင်းနိုင်ငံ၊စင်ကာပူနိုင်ငံ၊မလေးရှားနိုင်ငံတို့နဲ့ရှင်းကြည့်မယ်ဆိုရင်တော်တော်လေးများတာကိုကျွန်တော်တွေ့ရတယ်။တခြားနိုင်ငံတွေမှာဆိုရင်ကျွန်တော်ဘန်ချင်းငွေအတူနှုန်းကကျွန်တော်300ခန်းနှုန်း၊400ခန်းနှုန်း၊900ခန်းနှုန်းအဲ့ပတ်ဝန်းကျင်သာကျွန်တော်ရှိတာကိုကျွန်တော်တွေ့ရတယ်။အဲ့အတွက်ကြောင့်ကျွန်တော်တို့ဟိုမြန်မာနိုင်ငံမှာဘန်ချင်းငွေနဲ့အိမ်ဝယ်မယ်ဆိုရင်ကျွန်တော်တို့ဟိုစူပါဆိုကျွန်တော်တို့ဟိုအသိန်း300ရင်တိုက်ခတ်တစ်ခုကိုကျွန်တော်ဘန်ချင်းငွေနဲ့10နှစ်လောက်ဝယ်မယ်ဆိုရင်သူပေးရတဲ့အတူပမာဏကကျွန်တော်တို့ဟိုတိုက်ခတ်တမှုနီးပါးကျွန်တော်ပြန်ဖြစ်သွားတာကိုကျွန်တော်တွေ့ရတယ်အဲ့တော့ကြောင့်ကျွန်တော်ဝယ်သူတွေတော်တော်များများကကျွန်တော်တို့ဒီလိုတွက်ချက်ကြည့်ရတဲ့အခါမှာနည်းနည်းလေးစိုးရိမ်စိတ်မှုလေးရှိတာကိုကျွန်တော်တွေ့ရတယ်2016ခုနှစ်ကကွန်ဒိုမီနီယံဥပဒေကြမ်းကိုလွှတ်တော်ကအတည်ပြုခဲ့ပြီးမကြခင်ကနီးဥပဒေထွက်ရှိခဲ့ပါတယ်အဲ့ဒီလိုထွက်ရှိလာတာကြောင့်ဈေးကွက်အတွင်းဝန်ဆောင်မှုကုမ္ပဏီတွေကိုမှတ်ပုံတင်ပြုလုပ်ပေးနေပြီးအင်ချမ်းမြေဈေးကွက်အတွင်းဝယ်ယူသူနဲ့ရောင်းချသူတွေအကြားယုံကြည်မှုတွေပုံမှန်ရရှိလာမှာဖြစ်တယ်လို့လည်းပြောပါရရှင်